တရားတော်မြတ်ကိုတရားတော်မြတ်ကိုမနာကြကြဒီမိမိတို့ဘုရားတရားတန်ခါရတနာမြတ်၃ပါးတို့ကိုလက်အုပ်ချီမှုရှိခိုးပြီးကြရုပ်ပေါ်မိမိတို့အတိတ်အတ္တကအတ္တက၅ပါးချက်ပါစသည်အဖြင့်လည်းသရဏဂုံတိလားတွေစောက်တည်ပြီးကြရုပ်ပေါ် သာသနာ့နှင့်ဝင်တိလရှင်ဤရှင်တမနေရဟန္တာငါသည်မိမိတို့ရဲ့တိလတွေကိုဆင်ခြင်နှလုံးသွင်းပြကြရောပေါ့သာသနာတော်နှင့်2582ခုနှစ်ကောဇာတက္ကရေ1382ရာ87နှစ်ခုနှစ်ဥရဝတ္တန္တမောဥတုမောတွင်ကာလတရင်ချုပ်လာပြီကျော်၄ရက်2020ခုနှစ် ဆက်တလပိုင်းနိုဝင်ဘာလ၄ရက်ပုဒ်ဟူးနေ့ညတွင်ရန်ကုန်တိုင်းမြန်ကုန်မြို့နယ်မြန်ကုန်ဓမ္မပါဠိကုမ္ပဏီဆွေတော်မြတ်စီတီအပြီးပြီးဆိုင်ရာထေရဝါဒဗုဒ္ဓတာနာပြုတက္ကသိုလ်ကြီးမှာဆင်ခြင်ကျင်းပတဲ့တရားပွဲပေါ်လေဓမ္မတပင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်း225ရောက်သွား ကေတရားပွဲကြီးကိုဘုရားရှင်ကိုယ်တော်မြတ်ကြီးအနမောတ္တသအစာချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့၃ချိန်၃ခေါက်ယုတိ၄မြတ်စွာလက်အုပ်ချီမှုရှိခိုးပြီးတော့တရားပွဲကြီးဖွင့်လိုက်စားလိုက်ကြရအောင်နမောတ္တဗဂဝါတောအရဟံတောသမ္မာတံဗုဒ္ဓံတာနမောတ္တဗဂဝါတောအရဟံတော သမ္မာတံဗုဒ္ဓံတာနမောတ္တဗဂဝါတောအရဟံတောသမ္မာတံဗုဒ္ဓံတာသာဓုတာဓုတာဓုတွေ့မိဘိက္ခုတမဝိဇ္ဇံဘာဂိယဝိဇ္ဇံဘာဂိယတရား၅မျိုးရှိတယ် သမထဘာဝနာဝိပဿနာဘာဝနာဘာဝနာတရားတော်ကိုပညာရအမြင်နဲ့လေ့လာခြင်းဆိုတော့ဘာဝနာကိုထည့်ပြောရင်သမထဘာဝနာဝိပဿနာဘာဝနာလို့နှစ်မျိုးရှိတာပေါ့ဗုဒ္ဓဘာသာဝင်သူတော်စင်တွေတည်ပြီးသားပါသမထဘာဝနာဆိုတာဇံဘိညာတကုမြေရှုမူပြန်နိုင်တယ်ပထမဇံဒုတိယဇံတတိယဇံသုတ္ထဇံပိစမဇံနေရတယ်ဘိညာနေရတယ်တကူတွေရတယ်ပေါ့လေ တကူဆိုတာလူတိတဲ့တကူပေါ့အကုန်လုံးကတော့ကုသိုလ်မှန်သမီးတကူရှိတာဝိပဿနာဘာဝနာကတော့ယုံနာဓမ္မတင်္ခါရတည်းရဲ့မမြဲခြင်းသဘောဆင်းရဲခြင်းသဘောအဆိုးမရခြင်းသဘောအနှစ်သာရမရှိတဲ့သဘောကိုစိုးကိုပိုင်ကိုမနိုင်ကိုယ်နဲ့လာနာမမဆိုင်တဲ့သဘောစသည်အဖြစ်ဒီသဘောတွေပေါ့လေဒါတွေသိမြင်တာပေါ့တွေ့မိဘိက္ခုဓမ္မဝိဇ္ဇံဘာဂိယ ဝိဇ္ဇံဘာဂိယတရား၅မျိုးမှာတမထဘာဝနာဝိပဿနာဘာဝနာ၅မျိုးရှိတယ်တမထအားထုတ်မလားဝိပဿနာအားထုတ်မလားတမထအားထုတ်ရင်တော့စိတ်ဓာတ်ကောင်းတွေတိုးတိုးလာမယ်စိတ်ဓာတ်ကောင်းတယ်ဝိပဿနာအားထုတ်ရင်တော့အသိဉာဏ်ကောင်းတွေတိုးတိုးလာမယ်စိတ်ဓာတ်ကောင်းတွေဆိုတာကိုတမန်တီဥဆောင်ပြီးတော့စိတ်ဓာတ်ဘာဝနာလို့မိန့်တော်မူတယ် ဝိပဿနာဘာဝနာကိုတော့အသိဉာဏ်လေးဥဆောင်ပြီးတော့ပညာဘာဝနာလို့မိန့်တော်မူတယ်အသိဉာဏ်ပညာတွေအားကောင်းလာတာနဲ့အမြအဝိဇ္ဇာမောဟမတိမှုနားမလည်မှုတွေယော့ယော့လာတယ်စိတ်ဓာတ်ကောင်းတွေအစိတ်ဓာတ်ကောင်းတွေအားကောင်းလာတာနဲ့အမြတဏ္ဏလူခြင်းမှုတွေယော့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 လာတယ်တွေ့မိဘိက္ခွေဓမ္မဝိဇ္ဇာဘာဂိယတရား၅မျိုးပြောလာတဲ့အခါ မနေ့ကပြောခဲ့တာလေးနဲ့မှန်ပြီးပြန်ပြောကြည့်ရရင်မနေ့ကတရားရတဲ့နေ့နှစ်နေ့ရှိတယ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့ရတာရှိသလိုချက်ချင်းဆိုသလိုရတာရှိတယ်ဘယ်လိုပြောခဲ့တာပေါ့တရားရတာကိုပြောရင်ဘုဒ္ဓကိုဦးစားပေးအဓိကပြောရမလဲဆိုရင်သောတပန်ပုဂ္ဂိုလ်ကိုဦးစားပေးပြောရမှာတရားဆိုတာကလည်းပဲအရိယမဉ္ဇဏ်ဖွညာကိုရတာပြောတာကို အရိယမဉ္ဇဏ်ဖွညာကိုရတာပြောတာ။ဒါကလို့များတရားကိုဇံပိနဲ့တကုမြေရှုမူပြန်ဆိုရင်လည်းဒိဗိုင်းပေါ့။ဒါကိုပြောရမှာပေါ့။
အဲ့ဒါကိုပြောရင်လည်းပဲပြောလို့ရပါတယ်ပထမဆုံးရဖို့ဖြည်းဖြည်းဖြည်းနဲ့ရတဲ့သူရှိတယ်လို့ဖြတ်ကနေချက်ချင်းဆိုတို့ရတယ်လို့လည်းရှိတာပဲဒါကလည်းဘဝကအားထုတ်ခဲ့တဲ့စိတ်ဓာတ်ကောင်းစွမ်းအားတွေပေါ်မူတည်တာပေါ့ဟိုအရိယံဖြစ်တဲ့သောတာပတ္တိမေញံဖူညာတခါတခါမိမေញံဖူညာအနာဂမိမေញံဖူညာအရဟတမေញံအရဟတဖူညာဆိုတဲ့အရိယာတွေဖြစ်တာကြတော့တော့ပါရမီဓက္ခံနဲ့ဆိုင်နေဆိုတာ တိဟိပရိသန္တိနဲ့လဲဆိုင်တာဟုတ်ပင်ကိုပရိသန္တိမှာပါလာတဲ့တိဟိပရိသန္တိဉာဏ်နဲ့လဲဆိုင်တယ်အရင်ဘဝတုန်းကဉာဏ်ရှိတော်လည်းပဲအရင်ဘဝတုန်းကဉာဏ်မတိုးတက်ခဲ့လို့ပုထုဇဉ်ဉာဏ်တော့ပဲရှိတယ်အရိယမင်းဉာဏ်မဖြစ်ခဲ့ရင်ဒီဘဝမှာအရိယမင်းဉာဏ်ဖြစ်အောင်တိုးပွားအောင်လုပ်ရတဲ့ဉာဏ်မျိုးလဲလိုသေးတာဟုတ်တိုးပွားလာတော့မှတကယ်ကိုသောတပတ္တိမင်းဉာဏ်ဖွညာရတာရ
ကျောင်းနည်းနည်းလေးစီနည်းနည်းလေးစီပြောခဲ့တာပေါ့အဲ့တော့မိမိတို့ကတရားရတဲ့နီးကဖြည်းဖြည်းရတာရှိတယ်လို့ချက်ချင်းရတာလည်းရှိတယ်ဘာကွာတာလဲစိတ်ဓာတ်ကောင်းတွေကိုတဖြည်းဖြည်းအားကောင်းအောင်အားကောင်းအောင်အားကောင်းအောင်လှုပ်လှပြီးတော့မှချက်ချင်းဆိုတယ်လို့ညံအားကောင်းသွားရင်ဒါချက်ချင်းရတာပဲဒါမှမဟုတ်ရင်ပင်ကိုယ်ကလေးကဝစိတ်ဓာတ်အားတွေကအားကောင်းအောင်နေတယ် အဲ့လိုစိတ်ဓာတ်ကောင်းလေအားကောင်းလာရကနေပြီးတော့ချက်ချင်းညံပေါက်လို့ချက်ချင်းရတယ်လို့ရှိရှိအသိဉာဏ်တွေကြောင့်မို့နောက်နောက်အသိဉာဏ်ချက်ချင်းပေါ်တာမျိုးလည်းရှိတာပဲဒါကစာလို့ပြောနေတာပါတရားရတဲ့နီးနှမျိုးကိုပြောတာချက်ချင်းရတဲ့နီးရဲ့ဖြည်းဖြည်းရတဲ့နီးဖြည်းဖြည်းရတဲ့နီးရဲ့ချက်ချင်းရတဲ့နီးရဲ့မရတဲ့နီးတွေကတော့အများကြီးပေါ့လေဖြည်းဖြည်းလည်းမရဘူးချက်ချင်းလည်းမရဘူးတရားတရားအထုတ
Erema Vipadana Bhavana Goga Atinya Nepadanya Naisa Dukha Anatta Ga Dongi Pshat Dwabhyayyo Naisa Dukha Anatta Do Dhanla Do Khanna Sari Aapshin To Lise Pshat Dwabhyayyo Now Vipadana Nya Sese Niko Biyomna Suro Aribakale Niriya Miyaji Divakata Dapet Bhyam Biyoye Tamatha Atuta Bhaka Biyomna Suro Tamatha Atuta Bhaka Kamathangu Ga Lise Shire นิพพาน40ရှိတယ်အဲ့ဒီတမထကမ္မထာနေ ဝရိယအကောင်းတဲ့သူကရောအာထုတ်ခွင့်မရှိဘူးလားရှိတာပဲကမ္မထာ၄၀အာထုတ်တမာတိတတိရှိတဲ့သူကရောထုတ်အာထုတ်တမာတိရှိတဲ့သူကလည်းအာထုတ်ပေါ့ပညာဉာဏ်ဝိပဿနာဉာဏ်မရသေးဘဲနဲ့ဒီဘက်ကလောကီတမထဉာဏ်ပဲဆိုအောင်တော့အဲ့ဒါနဲ့လည်းထုတ်ပေါ့အာထုတ်ပေါ့ဆိုတော့တယောက်နဲ့တယောက်အာထုတ်တာတွေကမီးတွေအများကြီးပဲမီးတွေအများကြီးပဲ အဲ့ဒီနေ့ဒီအများကြီးကိုမနေ့ကဖုံဖုံပြောခဲ့ပါတယ်ဒီနိုင်ဝတ်တော့တရားဟောနိုင်ဝတ်တော့တရားထိုင်ခိုင်းမယ်ဒါမှမဟုတ်50 ဝိဇ္ဇာဘာဂိယတဲ့ဝိဇ္ဇာဘာဂိယတရားနှမျိုးရှိတယ်တမထနဲ့ဝိပဿနာတမထပဲအာထုတ်အတဝိပဿနာပဲအာထုတ်အာထုတ်တရားမနာပဲလို့အာမထုတ်ကြပါနဲ့တရားမနာပဲနဲ့အာထုတ်ရင်ဘုံဘဝကနာခဲ့တာတွေတရားနာခဲ့တာတွေမှတ်မိရင်တော့မပြောတတ်ဘူးပေါ့လေတရားမနာပဲနဲ့တရားရတဲ့ပုဂ္ဂိုလ်ဆိုတာမရှိပါဘူးဖြည်းဖြည်းပဲတရားရရမြန်မြန်ပဲတရားရရတရားမနာပဲနဲ့တော့မရ တရားမနာပဲနဲ့တော့မရဘူး။ဒီတခုတော့ရှိတာပေါ့လေဘယ်လိုခေါ်မလဲ။လောကတဘောတွေကလည်းခက်သားလား။ငယ်တုန်းကကြားမိတာပေါ့။ပြည်စုံတဲ့မိသားစုကနေနွမ်းပါတဲ့မိသားစုဖြစ်သွား။ပြည်စုံတဲ့မိသားစုကနေနွမ်းပါတဲ့မိသားစုဖြစ်သွား။နွမ်းပါတဲ့မိသားစုဖြစ်လာနေပြီးတော့အဲထူးထူးထောင်းထောင်းပြန်ဖြစ်လာတဲ့အချိန်
စိတ်ထဲမှာကြားရတာလေးကဘယ်တတိအိမ်မှာတော့အမွေခွဲကြတဲ့ဘယ်တတိအိမ်မှာတော့မိဘတွေမရှိတော့အမွေတွေယူကြတဲ့လူကြတဲ့ကြားကြတာတွေဟာလေးစိတ်ထဲမှာတော့ဖြစ်မိတာပေါ့အေးအမွေခွဲတော့ဥပဒေပေါ့လေကိုယ်လည်းဥပဒေနားမလဲပေါ့ဥပဒေလို့ပြောတယ်မပြောတာကောင်းပါနဲ့ကိုယ်လည်းဥပဒေနားမလဲ ຈ້າງດາລောက်ປ່ຽນຫຍັງເນາະມີບັນບໍ່ຊິເດລູຊິມີບັນປ່າຍແນ່ປິດຊີຕາທະມີດີຫນ້າຍောက်ຊິເດສູ່ວ່າໂຕວັດສີຄ້ວມະລາສຸດາຊິດາໂຕວັດສີຄ້ວຢູ່ວ່າດາເດຫົ່ນລະເນາະມີບັນຊິຕົງວ່າມີບັນບໍ່ປິດສຸລົກຈ້ວຍແດ່ດູຍະມີບັນບໍ່ກະລັງກະຊັນດົກສိတ်ຊင်းແຍ່ດົກບີມີບັນສະການນາມາຖောင်ແດ່ດູຍະມີບັນແລ້ວບໍ່ຊິຍໍ ဒီလိုနှစ်ယောက်ကိုအတူခွဲပေးတယ်ဆိုတော့စိတ်ထဲမှာသဘောမကျဖြစ်ခဲ့တာဟုတ်လားဒီကိဟူဘာနိုင်ငံတကာအကြောင်းတွေတက်တယ်ကလေးတွေပြောပြောဖဲမဖြစ်ဘူးပေါ့ဒါမှဖဲမဖြစ်ဘူးဖဲဖြစ်တယ်ဆိုတာကသာသမီနှစ်ယောက်ရှိတာပဲတဝက်ပုံယူကြပေါ့ဒါကိုဖဲဖြစ်တယ်ပြောမှလား ဒါမှမဟုတ်ရင်လိမ္မာတဲ့သူကပိုးယူလိမ္မာတဲ့သူပဲယူမိဘစိတ်ဆင်းရဲတူးကြောင်တော့တရားသေးတဲ့ဆိုတဲ့သူဆိုရင်မပီးနဲ့ပေါ့အဲ့ဒါလိုမျိုးဆုံးဖြတ်တာဖဲဖြစ်တာကဖဲဖြစ်တယ်မဖြစ်ဘူးဘုရားတတ်မှတ်တာလေလို့ပဲမိုက်လေးကင်ပေါ့ဟုတ်လားကဲမိဘဆုံးသွားပြီအမွေရှိသမျှအမွေရွှေတစ်ပိတ်သာပဲရှိတယ်ထားကွာ ဟုတ်နော်ညီကိုနှစ်ယောက်ကွာတယောက်ကကျတော့မိဘလှုပ်ကျွေးတဲ့စိတ်ချမ်းသာအောင်ထားတယ်တယောက်ကတော့မိဘစိတ်ညစ်အောင်လုပ်တယ်မူးယူနေစကားလည်းနားမထောင်ပြီးသွားရင်နှစ်ယောက်တဝက်ခွဲပေးမလားလိမ္မာတဲ့သူကိုပို့ပေးမလားမိုက်တဲ့သူကိုလျှော့ပေးမလားဘယ်လိုပြောမလဲဘယ်လိုခွင့်ရင်ကောင်းမလဲတို့ပေါ့ဒါဖဲဖြစ်အောင်ဆုံးဖြတ်ကြည့်ဖဲဖြစ်တယ်ဆိုဘယ်လိုခေါ်လဲကိုယ်လည်းဘာသာမှပြန်တယ် မြတ်တာတော့ကောင်းတော့ဘယ်လိုအဲ့လိုမြတ်တာအောင်ဆိုတဝက်ခွဲမှမြတယ်လို့ထင်နေကြတာတွေရှိတာဟုတ်တပည့်တော်ဟာဆုံးဖြတ်ပေးရမယ်လူလားဘောဘောအဲဆုံးဖြတ်ပေးရမယ်လူဟိုဟိုလောကကြီးမှာဘာဥပဒေမှမရှိသေးဘူးဆိုတဲ့အခြေအနေနဲ့ဒီလိုအခြေအနေမျိုးမှာတပည့်တော်ရဲ့အတွေ့အကြုံလဲဆိုရင်တော့တပည့်တော်ဟိုအဖေမိဘက်မှာမောင်နှမ 9 ယောက်ရှိတယ်အဲ့ဒီမှာဘုံပြောသလိုလဲပါတယ်လိမ္မာလေးလူလဲပါတယ်ဆွေးလူလဲပါတယ် အမွေခွဲတော့အကလုံးညီသူများလူပဲခွဲကြရတယ်ပေါ့နော်အဲ့ဒါတော့ဖဲဖြစ်တယ်လူတော့ချိန်လားသူတို့မောင်နှမတွေအားလုံးကတော့လက်ခံကြရတယ်ပေါ့နော်တပည့်တော်ကသာအဲ့ချိန်မှာအဲ့နေရာမှာစီမံတဲ့လူဆိုရင်တပည့်တော်လောဘမကြီးဘူးဆိုရင်တော့ဘုံအိတ်အောက်ကလူကိုသူလိုချင်တဲ့လောက်ပေးမှာပေါ့တပည့်တော်လောဘရှိရဲ့ဆိုရင်တန်းတူပေးမှာဒီတဲ့လောဘပို့ကြီးရဲ့ဆိုရင်တော့တပည့်တော် ပို့ယူမှာပေါ့ဘုံမဘေးကနေစိတ်แท้ဖြစ်မိတာပေါ့ကွယ်ကိုကားပဲကိုမားတယ်ပဲထားရင်ထားလိုက်ပါဒီလိမ္မာတဲ့သူကပို့မရသင့်ဘူးလားဆိုးတဲ့သူကလျှော့မရသင့်ဘူးလားဖုံဖုံတွေးခဲ့တာပြောတာပါဟုတ်လားအဲ့တော့လောကသဘောရဆိုရင်တော့ဆိုးဆိုးမိုက်မယ်ဒန်းတူပဲယူကွာဆိုတဲ့တတ်မှတ်ချက်ကြီးဟာဟိုဥပဒေတွေကိုနားမလဲဘူးเนาะလောကဥပဒေတွေနားမလဲဘူးဘာဥပဒေမှ မရှိဘဲနဲ့ဥပဒေလောက်ကြစတဲ့အောင်ဆိုရင်ပြောတာပါလိမ္မာတဲ့သူကြတော့ဘလို့လုတ်တဲ့သူနဲ့အလုံးမလုတ်တဲ့သူအခွင့်အရေးရတော့ဒန်းသူပေးတာမျိုးဖြစ်မနေဘူးလားဆိုရင်တာသမီနဲ့မိဘကြတော့မိဘအမွေရတာသမီရရဟိုရရမယ်ဆိုတဲ့ပြဋ္ဌာန်းလောကရဲ့ပြဋ္ဌာန်းချက်ရှိရေဘုံဘုံဆိုးဆိုးမိုင်းမိုင်းလေ မူအဲ့လောကရဲ့ပြဋ္ဌာန်းချက်ကိုခဏဖယ်ထားလိုက်ပါဦးလို့ပြောတာအဖုံးပြောဆိုဆိုတော့တွေးလို့ရပါဘူးတပည့်တော်ဆိုလေလိမ်မိုင်းလူကိုပူကြည့်ခြင်းတော့ဒါဒါပွင့်လင်းပြီးတော့မိုက်တဲ့လူလက်ကိုမကြည့်ခြင်းဒါဒါဒါသဘောတရားသကားနားထောင်တဲ့လူပူကြည့်ခြင်းသကားနားမထောင်လက်မကြည့်ခြင်းဒါတပည့်တော်နှလုံးသွင်းတယ်တပည့်တော်ကိုယ်ဆုပ်ဖြတ်လိုက်ပြီးဘုံဘုံရတယ်ဒါအမှန်ပဲတပည့်တော်အဲ့လိ
ကိုပြောတာကိုလိုကန်လန့်ဟိုပြီးနှစ်သူးချူပြအဲ့လိုမျိုးပုံစံမျိုးကိုကကိုသိပြီဆိုသူ့ပေးမလားကိုယုံတဲ့လူကိုဘောကောင်းတဲ့လူမျိုးကိုကိုပြူစုတဲ့လူမျိုးအဲသူပဲပေးခဲ့မှာပေါ့ကိုအမှုရောအဲတချို့ဆိုရင်ကိုကိုကောင်းတဲ့လူကိုပဲပေးခဲ့မှာလေအဲ့လိုပဲဖြစ်မှာပေါ့ယုံကြည်ရဲ့လူဒါကတော့အဲ့ဘယ်လိုလုပ်လဲဒီလိုလဲမလုပ်လို့လုပ်မလားအဲ့ဒါမျိုးကိုပြောတာလေခုကပေးရစံကမင်းလူမင်း
ကိုယ်လက်တည်တာမဟုတ်အဲ့ဒါနေမှာကိုယ်ရဲ့စိတ်ထဲရှိတဲ့ဟာပြောအခြေအနေကိုပြောတာလို့စိတ်ထဲပေါ်တာဆိုရင်တော့ဘုမလိမ္မာရဲ့လူကိုအရင်မေးလိုက်လူကျင်တဲ့လောက်ယူပို့တဲ့ဟာမလိမ္မာရဲ့လူပြီးလိုက်ပေါ့အဲ့ဆိုဘုမကလည်းကတိကတ်တယ်ဗျာအเจ้าညာတစ်ခုကိုဆွေးနေကြတာနော်ဒါတကယ်အိတ်တိုင်းဖြစ်တာတော့ပေါ့အိတ်တိုင်းအိတ်တိုင်းဟုတ်ညီကိုနေအောင်ရှိတယ်ကွာ ဟုတ်တယ်ညီရတက်လိုက်လို့အမေသေးသွားတယ်အဖေသေးသွားတယ်ကွာအဲ့ဒါဆိုရင်တော့သူကရတဲ့ဟင်တလားမဟုတ်တော့တဘောပြောတာပါရတဲ့ဟင်တလားဆိုတာဟိုမလာခင်အရင်ဆုံးအဲ့ကောင်ထောင်ချသွားလောက်တယ်ဟုတ်ကဲ့ကတော့ဘယ်ဒိုင်းဆိုင်ရိုင်းဝိုင်းကတော့ပေါ့ဘုလိုဓာရရဲ့တဘောပြောပြတာလीအဲ့ထက်မှာဒီဟိုတခြားလူလုံးကဥပဒေကိုနှမဆိုင်ဘူးနော်ကိုနှမဆိုင်ဘူးနော်ဟုတ်ပြီလား အယူဆိုဟိုဓမ္မတဘောအရာကံကံရဲ့အကျိုးပေးဆိုသူမိဘကိုယူတင်သူအကျိုးပေးတော့သူကံရဲ့အကျိုးပေးမှာသူမိဘကိုဆိုရင်တော့သူကံအဆိုးအကျိုးပေးမှာဒါတွေလည်းဖုံဖုံလက်ခံနေဟုတ်တော့ဒါပေမဲ့လို့ဒီဟာကြီးဟာအဲ့ဟုတ်တယ်ဟုတ်တယ်ကဲကျွန်တော်တန်ဆင်းလာတာ โอ้มีบ้านปี้แม่เนี่ยนี่ส่งเพียงมาล่ะผมก็ว่าเบลูมีบ้านนี่ไม่ใช่หรอกเว้ยเบลูเนี่ยนี่จี้อ่ะมาอะไรเงี้ยมีบ้านเนี่ยนี่ส่งเพียงตาจี้สุเวตตาผมเพิ่งเสียจริงนะตาโตอะตะโลမျိုးเหมือนแต่เสียจริงนะดิกฤษะมีบ้านเนี่ยตาตะมี้เนี่ยเบลูเนี่ยหึดมะล่ะมีบ้านเนี่ยแหละอภิเตမျိုးရှိมาเว้ยตาตะมี้เนี่ยแหละอภิเตမျိုးရှိมาเว้ย ဟုတ်တယ်မနော်ဘေးလူအနေနဲ့အဖြစ်တစ်မျိုးရှိမှာပဲအဲ့လိုကိုမြင်တတ်စေချင်တာဒါအဲ့လိုကိုမြင်တတ်စေချင်တာအဲ့ဒါဒီပလင်ဖုံဖုံခေါ်ရတဲ့တရားခေါ်ရတဲ့တားတို့ကိုဆုံးမပေးနေရတာရဲ့ဖုံဖုံလမ်းကြောင်းကအဲ့ဒါပဲမိဘဘက်ကဆုံးဖြတ်မဲ့ဆုံးဖြတ်ခြင်းနဲ့တားသမီးဘက်ကဆုံးဖြတ်မဲ့ဆုံးဖြတ်ခြင်းနဲ့မတူနိုင်ဘူးဒါကိုလက်ခံနိုင်ရမယ်ဒါကိုလက်ခံနိုင်ရမယ် ကဲအဲ့လိုသုံးမျိုးပဲပိုင်းလိုက်ပါအောင်ဟုတ်ပြီနော်ကဲပြောတခုချင်းတားဘယ်ဘက်ကပြောမှာမိဘနေရာပြောမှာလားမိဘနေရာပြောမယ်ဆိုတော့ဖုံဖုံမိဘကတော့လိန်မာမာဆိုးဆိုးမိုက်မိုက်ပေးမှာပဲဗျာတန်းတူတော့တားသမီးတွေကိုပေးမှာပဲဗျာရှိသည်များအမွေအားလုံးအားပေးမှာပဲမိဘတော့ပေးမှာပဲလိန်မာမာမလိန်မာမာပေးမှာပဲမိဘတိုင်းကမိဘတိုင်းကပေးမှာဗျာဒါတပည့်တော်အဲ့လိုတော့ခံယူထားတယ်မင်းဟုတ်ပြီကဲ ဟုတ်ပြီကဲတာသမီးဘက်ကပြောမောတာသမီးတွေဘက်ကပြောဟုတ်လိန်မာတဲ့လူနေရာပြောရမယ်ဆိုရင်တော့ဟိုမြေကောင်မောင်နှမချင်းတူတူဖုံဖုံကုနာကလူမင်းနဲ့ပြောသလိုဟိုဒီကျန်တဲ့တယောက်ကတတ်လိုက်လို့ဟိုဒုတ်ဆိတ်ဒုက္ခပေးတယ်တတ်တဲ့အထိမပြောနိုင်အဲ့ဒါကြီးမဟုတ်ဘူးဖုံဆိုးတယ်ဆိုးဆိုးပြီးတော့ဟိုဘက်ကမကောင်းဘူးကွာမကောင်းဆိုလို့ရှိရင်တော့မပေးဘူးဗျာမပေးဘူးစိတ်တပည့်တော်ခိတ
ဘေးလူအနေနဲ့ကြည့်မယ်ဆိုရင်တော့ဝင်းခံစားမယ်ဆိုလို့ရှင်တော့သူတို့မိသားစုအခြေအနေရဟိုတားနေရတားဘေးလူဆိုရင်တော့ဝင်ရှုပ်မှာမဟုတ်ဘူးခေါ့မဝင်ဝမ်းလိုက်လို့ရှင်ကိုပါပူရှုပ်သွားနိုင်အဲနောက်ဆုံးမဖြစ်မနေပြောရမယ်ဆိုလို့ရှင်တော့ဟိုဘေးလူနေရာကျင်တော့ဒန်းလူများတွေပဲပေါ့သူတို့မိသားစုဟိုကိုကြီးကိုယ်တိုင်ကိစ္စကိုကိုကအတွင်းကြကြမသိတော့ ดันดุญีดูโลเวซ้องเพี้ยนมาเพียงทางของผมครับมาโอเคเมงโกนี้เปลี่ยนไปแล้วเนี่ยอ๋อแกเป๋ๆโอเคจ้าหลูอ่ะส่วนเนาะเบลูล่ะบ่อ่าเบลูอ่ะတော့อมีမျိုးရှိရဲ့ဖေဟာမိဘပဲไล่တယ်เบลูရှိရဲ့ตาသမီးပဲไล่တယ်လူเบลูရှိရဲ့ဒါသူဘက်မှာမไล่တယ်เบลูဆိုရင်တော့အားလုံးဓာတ်ညီသူပဲရအောင်လုပ်มาပေါ့မိဘပဲကနေကြီးရဲ့เบลูရှိရဲ့ตาသမီးပဲအပိုင်တော့ဘီမတူဘူးဗောเบลูတောင်မှာဗောเบลูတွေမှာဆိ
Kali amuriao, amumupiniao, amusureao, amumupitao. Not enough. Puma de Lulikanzanga Bulu. Puma de Lulikanzanga and Lua, and look at it, Jai. Masum, you are. What? Need I let only for gun need? You just answer and I'm you. Pompo. Pompo is Pompo. Pompo is Pompo. I don't promote it up. Momo the vote, Mobley, and no one seemed out of your one male era. You were born in Hanaga. Jaro shed, I hope you. Damien Pomosi take Kanzahara, Lia. So let the jack gong let the jack la. ဟုတ်တယ်မလားဆိုးတဲ့တကြက်လားကောင်းတဲ့တကြက်လားအဲ့ဒါကိုစဉ်းစားလာတယ်ဆိုတန်းပြင်ပူစဉ်းစားလာတယ်ဘုံဘုံအင်ဂျင်နီယာအလုပ်လုပ်ခဲ့တဲ့တန်းနာပေါ်နောက်ဆုံးထွက်ဆန့်တင်ပြီးတော့မှထွက်လာတဲ့အလုပ်ဆိုရင်ဒီဘက်ကရုံးအုပ်ကြီးကလည်းအသက်တလောက်ပဲ60ဟိုဘက်ကလမ်းခင်းတဲ့အလုပ်သမားခေါင်းဆောင်ကလည်းအသက်က60ပဲ ท่านลุเตเนี่ยจริงไม่ดูหอดมล่ะโหอ่ะจำดันไล่ตาโหอ่ะอยิ่ถแท้มาโหอ่ะตุ้ยเดตุเมียโหตะลีตะซาเสร็จๆเลยโหอ่ะจ้ะรอตุ้ยเดตุเรยอ่ะเลญูทูคายเนี่ยยาได้ประสันเลยไม่ดูยาได้ประสันเลยไม่ดูดิพวกก็ยงหวนนั้นก็ยงหวนนั้นบ่ยาดูจริงยาเอาสรุป ตามนี้ไอ้หลูอมวยปี้จ๋าสะดันสู้ยังอลุขันเนี่ยคํามาตะแจ่ดิปี้ไล่บ่ล่ะอกลงตะแจ่ดิเว้ยอี้ชิ้นบ่ไม่จี้บุล่ะอลุขันเนาะอลุขันเนาะอี้ชิ้นจี้เลยกว่าเออๆหุบก็ซะดับฝันขึ้นแล้วโหพ่อบ่มีจินน่ะเนาะโกมาเลยพ่อบ่มาเลยมองละมาอีชิมาเว้ยก็ๆโหพ่อบ่ก็พ่อบ่สู้ว่าอมวยปี้เสียตาธนะอมวยเว้ยสิอ่ะบ่เนาะ တကယ်လို့သာဖုံဖုံလူသားဆိုရင်လည်းအဲ့လိုကိုအသားကုနာတော့စဉ်းစားကိုညီနှစ်ယောက်ရှိမယ်ညီမနှစ်ယောက်ရှိမယ်ကိုပြောတဲ့အတိုင်းမှာကိုကဒီရာတွေလုပ်ငန်းတွေကိုလုပ်တဲ့ကိုဖြစ်ချင်တဲ့အတိုင်းတောက်လျှောက်လုပ်နေတဲ့ဆွေမျိုးတွေကိုစောင့်ရှောက်တဲ့တယောက်တယောက်ကကြတော့ထော်လောကန့်လန့်တဲ့ပြဿနာတွေရှာဟိုကတော့ဆိုးသွမ်းနေတယ်ဆိုရင်ဘယ်လိုလုပ်မလဲအဲ့ဆန်ကလေးအဲ့ဒါရှိပြီးတော့
လိမ္မာတဲ့သူကောင်းတဲ့သူဆိုရင်ပိုပေးခြင်းလေတိတ်မလိမ္မာဘူးကိုကိုစိတ်တိုင်းကြအပြည့် 100% ဒါမြေဒီဘက်မှာကြတော့ဘာလို့ဖြစ်ကြတာလဲဒါရီကကိုယ်နဲ့မဆိုင်ဘူးသားတို့စဉ်းစားတတ်တဲ့ညံပေါ်အောင်ပြောပြတာဒီကိစ္စတွေသူ့မိဘပေးခြင်းတယ်လို့ပေးရုံရုံကရောက်နေတဝက်စီယူယူမယူကိုယ်နဲ့ဝမ်းဆိုင်ဘူးဒါဘာလို့ပြောခြင်းတာတုံးဆိုတော့မိဘနေရာနေကြည့်ရလားသားသမီးနေရာနေကြည့်ရလားဘေးလူနေရာနေကြည့်ရလားစိတ်ပိုင်းဆိုင်ရာတွေနဲ့ဆုံးဖြတ်ကြမှာလား ဘာလို့ဥပဒေဆိုတာပေါ်လာရတာလဲအဲ့ဒါတွေကိုကြည့်တဲ့ကြည့်တဲ့အပြင်လိမ္မာရေးချရှိတာဟာတန်ဖိုးမရှိတော့ဘူးလားဆိုးနေမိုက်နေတာတန်ဖိုးမရောတော့ဘူးလားဒါဒီဘသားတို့စိတ်ထဲမှာမြင်းလာစေခြင်းလားသားတို့စိတ်ထဲမှာမြင်းလာစေခြင်းလားဘေးရွေးတွေကိုမြင်စေခြင်းလားလေ ကောင်းနေမကောင်းမှုဆိုတော့ဘယ်လိုဆုံးဖြတ်မှာလဲကောင်းတာနဲ့ဆိုးတာနဲ့ကိုတပြေးတည်းထားစသည့်အဖြစ်လေအဲ့ဒါလိုမျိုးစဉ်းစားတတ်တဲ့အသိဉာဏ်လေးပေါ်စေချင်တာဖြူရမဲတဲ့မပြောဘူးဟုတ်လားဖြူရမဲတဲ့ဘုံဘုံပြောတာမဟုတ်ဘူးနော်စဉ်းစားတတ်စေချင်တာနှမလို့ချင်းလိမ္မာလဲဘာမှမထူပါဘူးဆိုးလဲဘာမှမထူပါဘူးဆိုရင်တော့
Suraga Bodhiposa Nilu Sura Bhima Lima Raja Bodhiposa Nilu Miya. ပြီးတော့ကြိုက်တယ်ဘာဖြစ်လဲဆိုတော့ဒီလိုတရားနားထောင်ရင်မနာလိုတဲ့ဝင်တူပြီးတော့ aggressive ဖြစ်တဲ့စိတ်တွေပျောက်နိုင်တော့เนาะကြီးဝင်တာတို့မနာလိုတာတို့ဘာဖြစ်လဲဆိုတော့အဲ့ဒါအရင်ကိုလူတွေမှာတပီတော်တို့မှာတပီတော်ပါတပီတော်တို့မှာအဲ့ဒါတွေကင်းပါပဲဖြစ်မှာဟုတ်ဧကဓမ္မဘိက္ခဝေဘာဝိတောဘဟုလီကတောဧကန္တနိဗ္ဗိဒါယဝိရာဂာယ Nirora ya upadamaya abhinyaya tambodha ya nibhanaya tambodhati. Loka mataya tamiyoshi de. Eri taya tamiyoda kudanama shi yene. Kudanama phi on lo yin, kudanama miya phi ni yene. Ikanda nibhidaya vira gaya. Nosu nibhan yao de bapa. Nibhan yao de. နိဗ္ဗာန်ရောက်တဲ့ဆိုတာပထမဆက်ပြောရင်တကယ်ကိုယ်ပဲတန်ត្រာမှာတန်ត្រာလွတ်ချင်သိပေါ်ပြီးတန်ត្រာမှာပြောချင်သိမရှိတော့ဤကဏ္ဍနိဗ္ဗိဒါယဝိရာဂာယမြင်မြင်ကြားကြံဘာမှမက်เสียလည်းမရှိတော့နိရောဓာယကိလေသာတွေချုပ်ငြိမ်းခြင်းဥပ္ပတ္တမာယစိတ်တွေလည်းငြိမ်းအေးခြင်းအပူတွေလည်းငြိမ်းအေးခြင်း အဘိညာယဉာဏ်တူးတွေလည်းရခြင်းဝိပဿနာဉာဏ်လည်းရခြင်းတံဘောဓာယအရိယမဉ္ဇဏ်ဖူဉာဏ်လည်းရခြင်းနိဗ္ဗာန်ယနိဗ္ဗာန်လည်းရခြင်းနိဗ္ဗာန်ယတံဝတ္တိယကိုရတဲ့အဲ့ဒီခုနှစ်မျိုးလုံးအဲ့ဒီတရားတစ်မျိုးသာရှိတယ်အဲ့ဒီတရားတစ်မျိုးကဘာလဲဆိုရင်ဗုဒ္ဓံလုတ်တတိဖရာတရိယတာတဲ့ အဲ့ဒါကိုမထပ်ဖွင့်တယ်ဗုဒ္ဓအာရမ္ဗံဖယားတရိယဗုဒ္ဓဂုဏရမနာတဲ့ဖယားရဲ့ဂုံကိုတရိယဆန်းမှာတဲ့ဖယားရဲ့ဂုံကျေးဇူးကိုတရိယရင်အမွေရတယ်ကွာနိဗ္ဗာန်ရောက်တဲ့အထိအမွေရတယ်ကွာဟုတ်လားတန်းနဲ့ဖယားနဲ့အရိယဖြစ်သွားတဲ့သူတော်ကောင်းတွေ ဖယားနဲ့ဒုဒရုဟိဒုဒရုဟိခုတိအမွေမရသေးဘူးမဉ္ဇဏ်ဖုန်ညာမရသေးဘူးဆိုရင်သူဖယားစကားနားမထောင်ဘူးပဲဖယားရဲ့စကားအမွေကိုဖယားကဒီတရားတိခုတော့အမွေကိုဖယားကခုနပြောသလိုဧကန္တနိဗ္ဗိဒါယဝိရာဂာယနိရောဓာယဥပ္ပတ္တမယအဘိညာယတံဘောဓာယနိဗ္ဗာန်ယဆိုတာတွေရတာ ဒါတွေကိုဖះစကားနားမထောင်နေသူကပေးမလားစာမားတော့ရာယိုးထုံးစံမရှိဘူးတဲ့ကွယ်ဟုတ်လားတနေ့မှရှေးရှေးကပြောခဲ့တယ်တရားနာတရားနာသူတော်ကောင်းနဲ့ပေါင်းသူတော်ကောင်းတရားနာတရားနာတရားနာသူတော်ကောင်းနဲ့ပေါင်းသူတော်ကောင်းတရားနာအခုထပ်ပြောချင်တာကဖះရှိခိုးတယ်ဆိုတာဘာတော့ ဖျားရှိခိုးတယ်ဆိုတာဘာလို့ဖျားဒေါသမဖြစ်စေခြင်းမူလေကိုယ်ဖြစ်တယ်လေရမလားဖျားစီကအမွေဒါဒီလောကတဘောလောကဥပ္ပဘောဥပ္ပဒိဒါဒီလောကတဘောတွေကတော့သူတို့ပညာရှင်ဆိုတဲ့ပုဂ္ဂိုလ်တွေတတ်မှတ်တာကုနမဆိုင်ထားကုတို့တရားနဲ့ပင်မှာဖျားစကားနားမထောင်တဲ့သူ တရားတူရပါတယ်လို့ဘယ်မှတူတွေ့ဘူးတော့ဘုရားစကားကိုသရတရားနဲ့လက်ခံမလားဘုရားစကားကိုအတိဉဏ်ပညာနဲ့လက်ခံမလားဘုရားစကားကိုစိတ်ကောင်းနဲ့လက်ခံမလားဘုရားစကားကိုညံကောင်းနဲ့လက်ခံမလားဒါပဲလေဘုရားကိုယုံကြည်ပြီးတော့မှအတိဉဏ်တိုးပြီးသဘောပေါက်တာရှိတယ်လို့အိုးဘုရားခေါ်တဲ့တရားစကားကိုအတိဉဏ်တိုးသဘောပေါက်ပြီးမှဘုရားကိုယုံကြည်တာရှိတယ်လေဟုတ်လား လောကအမွေပြောတာရှုပ်တာကုနမဆိုင်ဓမ္မဓမ္မအမွေနဲ့ဖယားနဲ့ကြတော့လေရှင်းနေတာပဲဧကန္တမောဘိက္ခွေဘာဝိတောဘခုလီကတောဧကန္တနိဗ္ဗိဒါယဝိရာဂာယဥပ္ပတ္တမယအဘိညာယနိရောဓာယဥပ္ပတ္တမယနိရောဓာယဧကန္တနိဗ္ဗိဒါယဝိရာဂာယနိရောဓာယဥပ္ပတ္တမယအဘိညာယတံဘောဓာယနိဗ္ဗာန်ယတံဝတ္တတိဆိုတော့
พระเจ้าจีซูตีได้ตัวมายามาจีซูไม่ตีไม่อยากพระเจ้าจีซูตีได้ซะจีซูสรว่ากงบ่พระองค์ก็ตีได้ตัวมายามาไม่ตีได้รู้ไม่อยากหรอกหุล่ะบลุฐิเมอารมณ์ส่วนพระอนาคตนี่ราวว่ากลิอาเชียนเปียวได้มุล่ะพระมองทุบตาลิพระองค์ฉิดตาเนี่ยปกกูพระสรดาเราไปตีได้ดิโหโลမျိုးกုံจีซูก็ไม่ตีอูลิ ดูพระเจ้าโกรธเมียเจี๊ยเราရှင်းเนี่ยโตตาตนามาก็တော့ရှင်းเลยพระองค์ไม่ติพระเจซูไม่ติพระองค์ก็กั้นไดเนาะอย่ารู้เฮ้อมวยหุล่ะโลกตะบัวก็โลกตะบัวอภิไม่ပြောหลู่ถ้าหลู่ฤตัมมัตตะหลู่ฤตะบัวดีตาตนามาพระอสงมันเนี่ยตะบัวก็တော့ไล่มาให้ไล่มาตะหลอกอย่ามั้ยไม่ไล่มาให้อย่ารู้เฮ้ ဖျက်ရှင်ကိုရောမြတ်ကြီးမနေ့ကခိုင်သားတို့ဘုန်းတော်ကြီးတော်မူတော်မြတ်စွာဘုရားတို့မဟုတ်ဘူးလေလောဘကြီးတော်မူတော်မြတ်စွာလောဘကင်းတော်မူတော်မြတ်စွာဘုရားဖာနေတယ်မနေ့ကပြောနေရှိခိုးသေးတာအထာနဲ့တဏှာထဲလိုက်သေးတယ်တဏှာကြီးတော်တပြည့်ပါတဏှာကြီးတော်တပြည့်တော့ဒါလို့ပါဒါလို့လောဘကပိုင်ကလေးနဲ့လောက်ပါ ပြောလိုက်ကြမကောင်းဘူးမကောင်းမပြောတဲ့ကတော့ဒီနေ့တော့ဟိုဖုံဖုံကလောဘကင်းစင်တော်မူသောမြတ်စွာဘုရားလောဘရှိသောတပည့်တော်လောဘကင်းရင်အရှင်ဘုရားကတော့ပါတယ်ဗောနော်အဲ့လိုမျိုးအဲ့ဒီတော့တဏှာကင်းစွတ်တော်မူသောမြတ်စွာဘုရားတဏှာကြီးသောတပည့်တော်ကတဏှာကင်းရင်အရှင်ဘုရားကတော့ပါတယ်ဗျာဒီလိုရှစ်ခိုးလိုက်သည်မိမိစိတ်တွင်လောဘဝင်ကဝင်လာဒေါသမဖြစ်ရအောင်လောဘကင်းစင်ဘုရားရှင်ကိုနေစဉ်မပ
Mimi say doing Doda Winga Winna Doda Mapia or Doda Gensin Paya Shingo Nizim Mabia Shikume Nizim Mabia Shikume. Hold on, did you think bigger than Darunga? Me over. Mamma, me over the gonka. Payama Melisa and Mumiau. Amuyajin lo Lisa, baby, your baby, your Lisa, my yam, and Melisa, eh? Mayabu. Payas got not on my yam, eh? Payango Lisa, my yam, Payango Dambuta, my yam, eh? ဟွန်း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 
ဘာလို့ဘာလို့အဲ့တော့လူတိုင်းမဖြစ်ဘူးယဟန်တိုင်းမဖြစ်ဘူးပေါ့နော်အနိဗ္ဗာန်ကတော့ကျိုးစအကုန်လုံးကျိုးစားပိုင်ခွင့်ရှိတယ်အဲ့တခုတော့သဘောကြတယ်ဒါပေမဲ့တကယ်ကျိုးအဲ့လိုမျိုးပေါ့နော်အဲ့ဒါလေးတခုလည်းစဉ်းစားနိဗ္ဗာန်ကျိုးစားပိုင်ခွင့်ရှိပြီမဲ့ဒါဒီဘက်ကချော်ထွက်သွားမှာဆိုလို့ဘုံမဖြတ်ပြောရင်ဘုရားစကားနာမတော်မရဘူးဘုရားကမကြည့်လို့မလေးစားရင်မရဘူးအမွေမရဘ
Taru jizan gai. Kene English session ma, English dacha ma biore, Buddha no the deal. Kene pungwa tabi brisin bira, Buddha no the deal, jang biora. Buddha no the deal ma, gung la, bong la. We don't even talk about Sia Yiga, Zamia Babu. Buddha no the deal. Dame a piama ro bali ya, doaro usoro. Ubuzaraza no yare, abanaza mea bulu, the rubian biora. Abana abadawa so biro. Pana dubado leve so biro, show doare. Show doare. Pumu adima bio biare now. A good pumuno sa bio get a ingulimala ashemia jili. Pans ran out on a ball. Hodamola. Pans ran out on it. Sero yi dou ma le phaya saka na thong le bra sa ri yo tan tati ma yo su lo phan sa thi a phin bo
ဒါလေးကိုလုံးဖျားစကားနားထောင်တယ်ဖျားရဲ့ဂုံကျေးဇူးကိုသိတယ်ဖျားကိုပြဆက်လက်ခတ်နေလို့ကတော့ဘယ်တရားရမှာတော့လေဖျားဂုံကျေးဇူးလည်းမသိဘူးဖျားစကားလည်းနားမထောင်ဘူးဆိုရင်တော့မရဘူးလေဟုတ်တယ်မလားမင်းကဖုံဖုံပြောပြလိုက်တယ်ရှင်းလေအောင်ပုံရေးကြည့်တာလားဂုံရေးကြည့်တာလားဂုံရေးကြည့်တာလားပုံရေးကြည့်တာလားဆိုတော့ ສາເດມາတော့ဗုဒ္ဓံອາຣັບະကိုဗုဒ္ဓຄຸນະລະມະນາຍະຕະຕິຍາລູປຽນເດພະຍາກົງດາລຽນອາຍຸຊິຢູ່ສຸພະຍາກົງຜູ້ບອກດັ່ງເມື່ອພຸມມະບອກປຽນໄດ້ດີຈ້ອງມັນສຸເລັດຊາປຽນອັນນີ້ເຕຊາຊິ້ນປຽນວ່າດີຕະກະໂຕມາມີບັນດັນໃນຕະຈີ້ຍောက်ຫນີລູໂຕລະກອງມີບັນບໍ່ຊິລູໂຕລະກອງມີບັນປົກໃຫຍ່ມາບໍ່ເບີດໍມະນີ້ ဟုတ်တယ်မလားမိဘပုံရိပ်မပေါ်ဘဲတော့မနေဘူးတခါကြီးကျတော့မိဘကိုမြန်တဲ့ချင်းဆိုင်တွေ့မိဘနဲ့တွေ့မိဘနဲ့စုံပြီးတော့မိဘကျေစုအမှတ်ရတာရှိတယ်လို့မိဘကျေစုအမှတ်ရပြီးတော့မှမိဘပုံစိတ်แท้ပေါ်တာလည်းရှိတယ်လေဟုတ်တယ်မလားစာထဲမှာကတော့ပညတ်တိလို့ပြောပြီးတော့ထာဂရဆရာမြတ်ကြီးကတော့နာမပညတ်တိလို့သုံးတယ်ဘုံဘုံကတော့အဲ့ဒါထက်ကိုဉာဏ်နဲ့ပညတ်တိတွေပါသုံးခြင်းတာဉာဏ်နဲ့
ဒီလိုသုံးနေဆိုတာဗုဒ္ဓနုတ္တိပွားဖို့ဗုဒ္ဓဗုဒ္ဓဗုဒ္ဓဘုရားဝဘုရားဝကအဲ့လိုညှိုးနေလို့တွေ့တာဒါပြင်နောက်မှာအများကြီးရှိသေးတယ်လေအများကြီးနက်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 ရှိသေးတယ်လေဖုံဖုံဒီပင်လေးဟေးဆန်းနေတဲ့တန်လောက်ကသုံးဝိုင်ဒီပရံသုံးဝိုင်ဒီပရံသုံးဝိုင်ဒီပရံအခုတော့မဖြစ်ချင်လို့ရွတ်တာပဲဗုဒ္ဓနုတ္တိမှန်တယ်မသိဘူးဘုရားကုံတော်မှန်တယ်မသိဘူးဒါကိုဖြစ်ခဲ့တာ
มาดีไปเยอะเลยตัวอะกุโดผิดเนาะอะกุโดไม่ဝင်တော့อาภิญกุโดผิดตาเลยสิเลยนี่ก้องได้สิทธิ์ဝင်တော့อาภิญเลยกุโดผิดตาสิเลยอะแล้วพญาสกานามไม่ท่องเมเน่တော့ธรรมตวนะเตยามนาเบเน่တော့นิพพานไม่อยากพูดโยเกไปตาดิหุดมุล่ะพญาสกานามไม่ท่องเมเน่ไม่อยากตัวอะพญากုံกูไม่ตีเบพญาไม่จีญูเบเน่เลยไม่เอา พญาสกานาถองน่ะอติญญะเนี่ยน้าถองပြီးတော့พญาရဲ့ဂုံတွေជីညူတာတရားတရားနဲ့ជីညူမှာတရားနဲ့ပညာခေါ်တာပေါ့ပုံမဲဖြစ်ဖြစ်ဂုံမဲဖြစ်ဖြစ်ပြောတဲ့အခါမှာပုံအကြောင်းပြုပြီးတော့ဂုံကပေါ်လာတတ်တယ်လို့ဂုံအကြောင်းပြုပြီးတော့လေပုံကပေါ်လာတတ်တယ်ဒါစိတ်မှဖြစ်တဲ့အလုပ်တွေပုံနဲ့ဂုံနဲ့ဘယ်ဟာလေးလို့ဆိုတော့ဒါတို့ပြန်ကြည့်ရင် ดาราสารันตะคู่ปิสุโลมนักกะปริเซนเทชั่นลงโลพุ่งๆแท้ไปว่ามาวีบันเซนเซจี้มาบ่ดีสกลงตกลงไม่กลางลีลาจี้มาบ่โหธรรมสกะปวนตนะตุฏฐันโลจี้มโหเกหินโหพุยาอั่วอั่วบะตุตุ้ยพุเลยสรุปอุปกะหุดมุล่ะอุปกะพะยาเนี่ยตุ้ยดาเว้ อุปกันอยู่พญาเนี่ยตุ้ยดาเว้ฮุเปียฮุหลอกบาเยสรุปิ๊ดเต็มบดุเลยงาจีนาเจ๋งอ๋อฮุหลอกบาเยสรุปอมุยันอตวินเปลี่ยนเนาะตัวตะบอจะเลยดาเมฮุหลอกบาเยเนี่ยเรียนปี้ตัวดาดิปกฤติญัสสิเนี่ยเมียนเนาะปกฤติญัสสิเนี่ยเมียนเนี่ยตระหามัสสิเนี่ยတော့พญาเยกုံพญาเยปู่เมียนน่ะมุ ပဂရိမျက်စိနဲ့ပဲမြင်လိုက်တာနိအသိဉာဏ်မျက်စိနဲ့တော့ဝိပဿနာဉာဏ်မျက်စိမဟုတ်ပါဘူးလောကီဉာဏ်လောကီဉာဏ်မျက်စိပါဒီတရားပညာမျက်စိနှလုံးနဲ့ဖះကိုမြင်လိုက်တာမဟုတ်ဘူးလေဟုတ်လားဒါနဲ့မတူပါရလို့ဆိုဘာမှမရတော့ဘူးနိအမွေရမတော့ဘူးဖះနဲ့တွေ့တာပဲဖះကအမွေပေးလို့တဲ့ဆန္ဒနဲ့သွားတာပဲဒါပေမဲ့သူဟာဖះစကား น้ำไม่ท่องมูงาซีนาสิอ๋อซีนาอ๋อเมียนเนี่ยดูไปหาตะแกเป็ดตรีไปหาดิปกปูบาญาสรแล้วမျိုးปัญญาญาณဖြစ်မတော့ตระอะเลไปอัสละตระอีหุฏฐะบ่อโหลไม่ต้องไม่รู้ยုံจีตาမျိုးไม่ผิดกูไม่ผิดတော့ပြီးတော့บ้าผิดกูปုံတော့เมียนเนี่ยกုံไม่เมียนมุโลขอมาบ่ได้พญาเยอุปริยุสิเองก็รอกูတော့เมียนวันทีนี่เมียนได้ ทำไมเดียร์ยามตัวเขา
ဟုတ်လားဓမြတစ်ချက်ပြန်ကြည့်ွယ်ဟိုကုံဝန်ထဲမှာလေကာလီလေအမျိုးသမီးလေးရှိတယ်မဟုတ်လားကာလီအမျိုးသမီးလေးကြတော့ဖယားကိုမြတ်ဝန်းထင်တယ်မမြင်ဘူးမမြင်အောင်ပဂရိမျက်စိနဲ့တော့မမြင်အောင်ဟိမဝဒနဲ့တာတာဂရိနာမင်းကြီးနှစ်ပါးဟိမဝဒနဲ့တာတာဂရိနာမင်းကြီးနှစ်ပါးကောင်းကင်ယံမှာဖယားအရှင်ကိုရောမြတ်ကြီးရဲ့အကြောင်းတွေကိုပြောနေတော့ ตกงนี่โอมีเห็นนี่ล่ะปုံเล็บปုံจินปုံมาบ่เลยตุสิทธิ์เทมาตุทินเนี่ยอายุป่อมาบ่ตุตนมะตระปัญญาရှိတော့ရတော့တယ်ဟုတ်တယ်မဟုတ်လားตระปัญญาရှိတော့ရတော့တယ်ตระရှိတဲ့သူဟာဘုရားကုံကိုအာယုံပြုရင်းနဲ့တတ္တနုตาရီဖြစ်သွားသလားပညာညာအားကောင်းတဲ့သူဟာဓမ္မနုตาရီဖြစ်သွားသလားဒါကတော့ပုဂ္ဂိုလ်ဘုံမူတည်တာပဲလीတော့တယ်ဘာဖြစ်သွားတော့ နောက်ရှိသေးတယ်ကွယ်အနာရဘိန်တထေကြီးတမိရောက်ဖန်ရာဇဇလိုတထေကြီးကသူ့မကြိုနိုင်ဘူးမအားလဘာလို့ဆိုဖယားနဲ့တန်ဖယားမှုရှိတဲ့တန်ကတော့အရှင်မြတ်ဒီကိုဆုံးကပ်ဖို့လို့ပြောတော့ကြသိမွေးခြင်းထားတာလေဟုတ်တယ်မလားသူဂုံဂုံကိုပဲဖူရတာဂုံကိုပဲသူမြင်တာနော် ဒါနဲ့ပဲမြင်ပညာနဲ့ပဲမြင်ဒါအရိယဖြစ်နိုင်တဲ့ပညာမဟုတ်သေးတဲ့ပညာပါဒါအနာရဘိန်တထေကြီးရဲ့အစွမ်းတတ္တိပဲလीနောက်ညကြာအိတ်တေဩဇာတိအပြင်ဘုရားရှင်ကိုယ်တော်ဖြန်ကြီးထံမှောက်ရောက်တယ်ဒါနကထာသီလကထာတက္ကကထာကမနာအာဒီနောကထာစသည်အပြင်ဒီတရားနာရတယ်ပဂရိမျက်စိနဲ့လည်းမြင်ရတယ်ဂုံနဲ့ဂုံကိုလည်းဘုရားရဲ့ဂုံကိုရောဘုရားရဲ့အာယုံကို ဘုံတရံကိုရောပေါ်လေဖူးတွေ့လိုက်ရတဲ့အခါတရားနာရတဲ့အခါအမွေရသွားတယ်ဟုတ်လားတခုစီသားစဉ်းစားကြည့်ဗောဗရာဇာရီဘုရားရှင်ကိုရောမြတ်ကြီးထံမှောက်ရောက်သွားတယ်ပဂရိဖူးတွေ့ရတယ်ဟုတ်ပြီနော်တရားပညာနဲ့ပဲဖယံတရားအဆုံးမနာလိုက်ရတယ် တော့တော်ပြန်ဖြစ်သွားတာပေါ့အမွေရသွားတယ်တန်တတိမှကြီးလက်ဒီတိုင်းပဲကျန်တဲ့တစ်ခုဒီစဉ်းစားလေးဆယ်တော်ကြီးသုံးပါလေစဉ်းစားကြည့်ပေါ့လားဟုတ်တော့ရကုတ်တန်တန်မှာတရားတရားဘလောက်အရေးကြီးလဲအသိဉာဏ်ပညာဘလောက်အရေးကြီးလဲတရားနဲ့ပညာဒါမရှိရင်တရားနဲ့ပညာဒါမရှိဖယံကိုရှိတဲ့တဲ့ထိုင်းနေတာတော့ကြည့်သား လူလူတရားရမလို့ဘုရားကြီးကြည်လားဟုတ်တယ်မလားမာကန်လေးကြည်တယ်မအောင်ကဲအဖေရဲ့အမေရဲ့သမီးရဲ့ဟိုကအဖေအမေရဲ့တရားတို့ရတယ်သမီးကကြတော့သူ့ကိုလက်မထပ်ဘူးညင်းလို့ဆိုပြီးတော့ရန်လုံးတာလေပဂတိဘုရားရှင်ကိုရောမြတ်ကြီးရဲ့ပုံတော်ကိုပုံသဏ္ဍာန်ကိုတွေ့ရတာဘူးရတာပဲဒါပေမဲ့သူ့တဏ္ဍာန်မှာတရားလည်းမရှိဘူးပညာလည်းမရှိဘူး မြင်သွားလာခုပြောတာဒါတို့ဘုရားရှိခိုးတာဝန်တာပါတယ်မနေ့နေ့ညဘုရားရှိခိုးတာအားရချင်းဘုရားကဝင်ရှိခိုးတာဝန်တာပါတယ်နာထူလည်းခေါ်ပါမိမိစိတ်မှာတဏှာဝင်ကဝင်လာဒေါသဝင်ကမှာကောင်းမဆိုရတာနော်မိမိစိတ်မှာလောဘဝင်ကဝင်လာဒေါသမဖြစ်ရအောင်လောဘကင်းစင်ဘုရားရှင်ကိုနေ့စဉ်မပြတ်ရှိခိုးမယ် နေစင်မပြတ်ရှိခိုးမီနေတာကတရားတရားတွားစင်လာစင်နေစင်ထိုင်စင်ဖျားကိုအမှန်ရနေတာတံပစင်ညပပသဘောဆန်ဆန်ပေါ့ကွာလက်လုံးချီလောက်ကစပြီးဘာကြုံကြုံအဲ့အဲ့ဒါပညာညာလေးပါနေတယ်ဝိယောသမညာမဟုတ်သေးဘူးနော်ဒါပေမဲ့ဖုံမုံတို့ဖျားကိုဘယ်လောက်ရှိခိုးနိုင်လို့ဘုဒ္ဓနာတို့ဒီဘယ်လောက်ဝါနိုင်လို့ကိုစိတ်မှာ ဖယံပုံကအရေးကြီးတာလားဂုံကအရေးကြီးတာလားဆိုကိုသရာပညာကအရေးကြီးတာကိုသရာပညာအရေးကြီးတာဘုရားနုတ္တိဟာတဲ့အနန္တဘိန်တထေကြီးကိုယ်တိုင်ဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်တော်အခါတုန်းကဘုရားရှင်ကိုယ်တော်မြတ်ကြီးထံမှာသူ့တငယ်ချင်းတွေခေါ်သွားတယ်အကြောင်းကို
ဝါရင်ဘုရားရှိခိုးတော်မြတ်ကြီးတရင်သုံးနေဆိုခေါ်သွားတယ်ဘုရားရှိခိုးတော်မြတ်ကြီးရဲ့တရင်ဝါလာကျွတ်လို့အိုးဒေသစာကြီးခྱི་ထွက်ပြီးဆိုရင်သူ့တငယ်ချင်းတွေကဘုရားကြောင့်ဘုရားမရှိတော့မနိုင်တော့တခြားယူဝါဒတွေရောက်သွားပြန်ရောအော်ဘုရားပြန်ကြွလာရင်ဟောဘုရားဗုဒ္ဓဗျာပြန်ပြန်ရောဒါလိုပြောရမှာပေါ့လေအဲ့ဒါဘုရားရှိခိုးတော်မြတ်ကြီးကပြောတယ်အနာတပိသေတဥပဒကားတဲ့ဗုဒ္ဓနုဒ
Lukan, Lord Betty Megan Didi, Lord Betty Plan Didi. Satagraman, it do the hot day. Lord Betty Megan Didi, Lord Betty Plan Didi, the Garagami Megan Didi, the Garagan Plan Didi. Nagami Megan Didi, Nagami Plan Didi, Arada Megan Didi, Arada Plan Didi. Leave me live with the day. Put another wine guy. Hello, Swan Tedda. And I go away and go to a new game. Oh, Tagrasia, my jigger, Babiota. Put another day so that, Baju, she lay so ye. Say that, then Bahada Natai. Taya, we better than a yan Natai. Say this, she lent Techo Abu Leve, put another day got Jesus beat it. Jew beat it, what? We better than a yan Yabule, a Jew beat it. Jew beat it. Say this, you land the Javoha. Buddha no three boy, Bane Bona, the Randiane boy. The Randiane, Gino Mune boy, Sigabale, Shuin Lamio. Say, Machuin Lamu, Dicamatanta Kuo, Atolo, Ditiana Lone Duino. Say, Machuin Lamu, say, Buddha no three da when I. Buddha no three when I done, say, Vafule, Shuin Lando, Shin Lando, and Giane Commentani say, Ato. Aduban Commentan, Ato Mala. Meta Commentan, Ato Mala. Anabana Kamatan Atomala Buddha no the diga elum yugu pisida, say, Shulanta Joazi. The Randiabo. Dami, we were the Ranya Nataya Sura, Pinyandaya, Pinyandaya. Eddie Pinyandaya and Eve Buddha no the di Bwamia Atodeka, Buddha Gongo, Ti, Gino, Nibosura, Dinam Shilamia. The Randiam Shilamia, Namuso Mayarani. Gong up, boy, go, genie, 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 I am puny, along the Palove, don't put another deep abbey. Put up, gong, put up, bongo, I am young at the deep abbey. I read the little tagadaka pianita. To get pinya, other nepo goes in. Pau, Joe Bailey, we better not pinya, Joe Bailey. The Jacka Matani was set out of Nina, the Randy Yanga, Joe Bidora, cause how water boy. We don't know any people, Saga Saga, dead one, I naga. Pinaga, Usong, Barabogue. Hobula. Let me Buddha know that the Boazama, Nizi Mabia Shikume, Nizi Mabia Shikume, so that Edahabe. Let me Buddha know the Diha. The Mataba, not a holder, but Tamazaya, Lamia, Durias, and Daddy, and that's Runa, and me. Yala so Zamaya Wood and Abanamaya Bave and Ubazara do Nina Lodo Yao did. We did Wizara Bidi Duka Igara appeared the day, Tagrasia Diga. Tadamu Menegaran Bio like did it. But Zambi Pilabala, but Hamzan Dudiata. Palubi appeared at home, Brua Data at home. Oh, being at the Vida Panga. To me, they may go mail and then to Rompia and be like Brua Data at home. Or do I meet on Gamatan Panya? Meet on Bona Gamatandi, Ted Buddha, no the dear Boo, beat on Ned, they mulu. And I don't move. Samaya Wudu do have your hey. Meet on Bona Gamatan, meet on Gruna, Murida, Ubika, Bona Gamatante. Buddha, no the dear Ned, they mulu, let be all the day. Bazama, me, I will so you. Two little dogs, Jovia, same as you with your mabo. And I ring up your pee big well, it will be a meet, I like that boy. Now, so the corner of your like the deep order and the deep water, and do what Bamana Bora don't wither wizard a bidi duca egegrane, but a mazan ya leader. I do what Bahana long down, my Buddha no three, and Masuanu la di Bamua be already. They turn the neighbor de Sabi, the May City, the Mapalansi, Dopeniti, he don't he, that don't guess I did do good day, that don't teach up Yama Bay Pippi.
ပရိနိဗ္ဗာန်စံပြီးတဲ့ဘုရားရှင်ကိုရောမြတ်ကြီးရဲ့ပုံတော်ဂုံတော်တွေကိုအာယုံပြုတဲ့ဥဒိတာပဲဖြစ်ဖြစ်ဥဒိတာဇေဒီမာပဲဖြစ်ဖြစ်စိတ်ထားတူရင်အကျိုးပဲတူတယ်လေစိတ်ထားတူရင်အကျိုးပဲတူတယ်လေဒါမြင့်ဒီပုံတော်ဂုံတော်ဆိုတဲ့ပညာချက်တွေဟာဘယ်သူမှမူတည်တာလေစိတ်ထားဖို့ပဲမူတည်တာတရားပညာအရာရာကွယ်မကွာတန်းတူညီမြပါမူကားလေ โอ้จิตุรศีตองမျိုးเสียรอพระยะเนตยะตําโบจิไล่ตาดีมาเปลี่ยนปอละตะดาปัญญาอายาญาတွင်ตะดาตุยิอโจเวตุมาเวปัญญาตุยิอโจเวตุมาเวปิฏฐะเฉิงตะทองลောက်ต้นลุถาได้ชุยซิ้นตุรอยีเนซิ้นตุรอมะโลยกบัวรอเนอตาโกยวนโกจอกโกชุยลงฉะถาได้พระยาเน ဓမ္မပုံရိုက်ထားတဲ့ကင်မရာလေးကဖယားနဲ့ဓမ္မပုံရဲ့ပြက်ကြရင်အဟောင်းအဆုတ်ကလေးကိုထယံချားမှာဒုက္ခညောင်းလေးတွေနဲ့ထိုးပြီးတော့ပန်းအိုးလေးတင်ထားတဲ့ဖယားနဲ့စိတ်ဓာတ်တူရင်အကျိုးပေးတူတယ်တဲ့ဟုတ်လားဒါနဲ့ဘာတူရမှာလဲဖယားပုံရဲ့ဖယားကုံရဲ့ဖယားပုံရဲ့ဖယားကုံရဲ့ဆိုတာ ဒီအိနံရံမှာပြက်ကြရင်အစုပြက်ကြရင်စကုစုံလေးကိုထိုးထားတာလေတူးတကတော့ဖျားအစ်ပဲလေတူးတကတော့ဖျားအစ်ပဲတရားနဲ့ပညာနဲ့ရွှေပိတ်တာလိုက်ဒီထောင်ချီပြီးတော့သွန်းလုတ်ထားတယ်လေပဲတူးတကဖျားအစ်ပဲရွှေအပေါ်ရန်ချထားတယ်လေပဲတူးတကဖျားအစ်ပဲကင်မရာလေးကဓာတ်ပုံလေးကလည်းတူးတကတော့ဖျားအစ်ပဲ ဖျားအစ်စေရလို့စိတ်ဖြစ်နေဖျားဆုံးမတာတွေပြတ်မကြနိုင်ဘူးလားဟုတ်တယ်မဟုတ်လားဖျားရဲ့ဂုဏတော်တွေမပေါ်နိုင်ဘူးလားတကယ်လို့များဒီသရာပညာအာကောင်းလုံးရင်နိဗ္ဗာန်ထိရောက်ပါတယ်တောင်ပြောခဲ့ပြီလေဧကန္တနိဗ္ဗိဒါယဝိရဟံကာယနိရောဓါယဥပတ္တမယအဘိညာယတံဘောဓါယနိဗ္ဗာန်ယတံဝတ္တတိ တကယ်လို့ဗုဒ္ဓနုတ္တိကိုစာအနေနဲ့ပထမဆံရပါတယ်လို့ပြောလိုက်ရင်အတုပ္ပနဲ့အတုပ္ပကမ္မထံလို့မျိုးနဲ့ဒန္တုဖြစ်မှာလေစရုဋ္ဌဆံရပါတယ်လို့ပြောလိုက်ရင်မေတ္တံကရုဏာမုဒိတာနဲ့ဒန္တုဖြစ်မှာလေပိစမဆံရပါတယ်လို့ပြောရင်ဥပိ္ခာဆံနဲ့ဒန္တုဖြစ်မှာလေဒါမြင့်မရဘူးလို့လည်းမပြောချင်ဘူးရတယ်လို့လည်းမပြောချင်တော့ဘူး ဒါပေမဲ့ခိုးပင်ဘုရားရှင်ကိုယ်တော်မြတ်ဒီနှုတ်တော်တွေခေါ်ထားတာကနိဗ္ဗာန်ထိရောက်ပါတယ်ဆိုမှတော့ကျန်တာတွေခေါင်းထဲမှာထည့်ရှင်းပြစေအောင်ကိုမလိုတော့ဘူးဘုရားရှင်ခိုးကြဘာနဲ့ရှင်းခိုးရမှန်းလဲသရံတရားအစစ်နဲ့ရှင်းခိုးကြအသိဉာဏ်ပညာနဲ့ရှင်းခိုးကြသရံတရားအစစ်ကဘာကျေးဇူးများလဲကုသိုလ်လုပ်ဖို့ကိုစိတ်ရှင်လန်းတက်ကြွနေတယ်အကုသိုလ်မလုပ်ဖြစ်ဖို့ကိုပေးနေတယ် ဟုတ်လားပညာဉာဏ်နဲ့ရှိခိုးကြပညာဉာဏ်နဲ့ရှိခိုးရင်သဘောတရားအမှန်ကိုသဘောပေါက်လာတယ်နားလည်လာတယ်တလွဲတွေးတာတွေစဉ်းစားတာတွေမရောက်တော့ဘူးဗုဒ္ဓနုတ္တိရဲ့အစွမ်းဟာမြင်မှလုံးအားကြည့်လို့ဇံရတယ်လို့လည်းမပြောတော့ဘူးလေဟုတ်လား ဒါကစာနဲ့ပြင်းနေမလို့ပြောတာဒါတို့တွေ့ကြည်စမ်းတို့ပေါင်ချိုးတဲ့ဆရာတော်ဖျားကြီးသူတော်တွေမှာတရက်လုံးတွေဖျားတခါမှသတိမရတော့ဘူးလားသူနှလုံးသွင်းတဲ့တရားဟာဘသူပေးထားတဲ့အဆုံးမှလဲဖျားပေးထားတဲ့အဆုံးမှဒီအဆုံးမှနှလုံးသွင်းနေမှာတော့ဒီဖျားကိုသတိမရပဲဘယ်နေတော့မှလဲကွာဟုတ်လားဖျားကုံဖျားပုံမပေါ်ပဲဘယ်နေတော့မှလဲ အချိန်မရွေးနှလုံးသွင်းနေအချိန်မရွေးဗုဒ္ဓနုတ္တိဖြစ်နေတော့တော့ဘောကွာဟုတ်လားကြားကြိုက်ခံရတဲ့ဆရာတော်ကြီးရောကျန်တဲ့ကမ္မထာနေခဏထားပါဦးဒီဗုဒ္ဓနုတ္တိတွေပဲနေနေတယ်ဆိုရင်ရောကွာလှန်ထိုးခံရတဲ့ဆရာတော်ကြီးရောအခုအရှင်အင်္ဂုလိမာလမထေရအေကောဝုပကတောအပမတောအာတာပိပဟိတတောအေကောဖျားနေပဲနေနေတယ်လေ ဖျားအယုံနဲ့ပဲနေနေတယ်လीသူစိတ်ထဲမှာသဒ္ဒါနဲ့နေနေတယ်လीဒါမှမဟုတ်သူစိတ်ထဲပညာနဲ့နေနေတယ်လीသူစိတ်ထဲမှာဗုဒ္ဓနုတ္တိပွားတဲ့စိတ်နဲ့နေနေတယ်လीဟုတ်လားဘ
Buddha no the deeds of the chat come at Tanlo, who do eat these are like low umana. Me being with the chan ye, Biroma, but how we can I know low umana. Yet now, Bahonalo, a sheer now down yaw, yet the lady will do the la. Hola. Adukwa Gamatano, Lycha, Biroma, the Chachini, Amala. That who sings that you like, could be a young beauty, pay up born it already. Could you never pay up born it up over? Could you never pay up born it up? Mimi say to Moha, Winga, Winga, Moha, Mapia, or Moha, Ginsin, Payan, Shingo, Nizin, Mapia, Shikome, Nizin, Mapia, Shikome. Mimi say to Mana, Winga, Winga, Mana, Mapia, or Mana, Ginsin, Payan, Shingo, Nizin, Mapia, Shikome, Nizin, Mapia, Shikome. Look at the poor Uber, it or Pomono, Nalemale, Woodin, Lemdi, do demand the Bogado, Payamachino, Payam Beliza, Payanga, Namato, you know. Pamwima mayahu dekwa, hola. Pamwima mayahu de. Teke dia tu ya je dala. Tanda na mui kan yu je dala. Tiada tanda na temari tanda na bina tanda na. Payah semua dari macam mana tu beya maru, hola. Tina dana the mari dana binya dana. Shanena o shan, shanena o shan, dila li. Warida dila, sarida dila. Loba ne doda o petana, tamadi li. Adinya shini binya li. Dami do anabana gamatango, ato desera. Payasga not on a mubula. Payamo ya on unida mubula. Anabana atau dia kaya bah, segelia lilan time itu, nalung tu entah macam ni. Paya dari yang lain yang kuwe, paya ku ayam pula yang kuwe, paya maya lain, paya goni, paya boni, bola yang kuwe. Segi suan lain lah de, adi ni ni teh lah de ni. Di kawan ada dando, di kawan ada dami di bazaran di, di kawan pada dando, di kawan pada dami di bazaran di. Weni tu leh uci de aluga le dah beli. Payah kain nanti lawan ni ramu puna. Payah sih guru mnyaji guru orang sisi payah sih tamauga di ni binya di dim biro. Dulu pe payah sih muiju dua ramu puna. Tapi atau jida apa? Tak kuro si lehi. Sangamene lau daya time mana? Sangamene lau daya atau mana? Naiwan lau daya time mana? Naiwan lau daya atau mana? Soye. Tiada ni ada dua orang ni kan, ku nikah ni, ku antau dan ni ni, tu mana tu mesti naik, tu apa biasa aja orang, nak kau, nanti wan nak kau, anak anak gamatan gua beri cibo, nanti wan nak kau yang asa aja orang mana, yang jangan hobi aja mana, hari aku tu hobi aja mana, cek wanbei gua hobi aja mana, ada ku antau ni jah antau ni, ku antau ni jah antau ni, tapi lumayan tu hobi la ni, mending dulu. Mati doa sura, ku ne mati doa ini, ku atau ni rana makai ini, demi udah miri pi ni dah umahi, kaya ini biasa lo makai ini doa pi dah nanti yang lo mau buli, aku biasa biasa biasa, aku biasa biasa biasa, pada nanti pungbuah mana gungbuah mana ni mana jawab ni lo, pada guna ramana ya tadi lo biasa, gungai juga ni juga, gungai pung kue lo miao ni. Miba ya gong jesu dhriya, miba bong bhe kwe lu yama. Ha, miba bilu saada hai saro. Saara bhe pomla, miba bong pomla, tuwe jili dhaka ro. Tuwe ro di lu libe ten biba re kwe. Buddha no dhri bwa yin, zanyala me yaw la, patama zanyala, dhriya zanyala, me mene ne, piyo mene ne, bhafi lu lu. Dhate ku dhare nipanthi yaw ma ro, dhare si yene te me piyo ne. Pemilu lo, pelajaran korang ni aji di bilik, antulah pogo, antulah pogo ya gongo nalo untuk yang biro, jangan kematian tungsa guban itu asyik mana ni li, tu asyik mana ni roli, bebo mudi nane terhadi apa mudi dah, bebo mudi nale biaya apa mudi dah, dan kamu cobi ane ne biaya no segeri swenan ni re, segeri swenan ni re, bodoh nodri ya acuha. Saya dah gemetar atau doa yari, atau pun alam bira. Wu, terhadap yang ni lebih dah nuduri baru muzawa. Wibadana ni anak tensa,
ဝိပဿနာဉာဏ်အကျိုးငါလေးပဲဆိုတော့ဝိပဿနာဉာဏ်ရင်းတန်ဖို့ဝိပဿနာဉာဏ်နေတင့်တက်ပြီးတော့မဉာဏ်ဖွညာရဖို့ဆိုရင်လည်းဗုဒ္ဓနုဒ္ဓတိလက်ကင်တာပညာဉာဏ်နဲ့လက်ကင်ထားရင်ဝိပဿနာဉာဏ်အထောက်အကူပြုတာပေါ့ပညာဒီပညာပဲလုပ်ငန်းတော့ကွာလွားတာလीဟုတ်လားဘုရားရှိခိုးကြပြီးလေးလောကလူတော့အမွေတွေဆိုးလေငါကြဆိုးလေတကြလိမ္မာလေတကြဆိုတာမျိုးတော့ ဖျားတာသနာတော်မှာမရှိဘူးဟုတ်လားမိဘစကားနားမထောင်လဲတကြက်မိဘစကားနားထောင်လဲတကြက်လို့လောကမှာဖြစ်ခြင်းဖြစ်ပါစေတို့သာသနာမှာတော့ရှိဘူးဟုတ်လားဖျားသမတ္တမဟုတ်ဘူးနော်ဓမ္မတဘာဝအယူဝဒီတိုင်းလေသွန်နေသူတို့ကြွာကြတာပေါ့ကွာအရိယာချင်းဖြစ်တာကိုကနားထောင်နိုင်တဲ့ ไล่นานနိုင်တဲ့ตระปัญญาสวนอาบ่หมู่ดีบีตะชู่อตอดาบันผิดเดตะชู่อตการกันผิดเดตะชู่อนากันผิดเดตะชู่อยหันนาผิดเดลีดันตุมะยะอูลีหุล่ะพระยาสกานาถอบีไล่นานอกุยหันนาผิดโตดิโลอုံพั่วลุโลยะได้หาญุหมอบูโตพระยาศีกูรอเมียเจดิโลซ้องพะเจเนยอกวาโตตาตะมีขันไลตาเนอกุตะเปี้เรยะอะลุเบยะมาหุล่ะ ဘာပြောပြောဆိုးလေအမွေအပြည့်ရမယ်ဆိုရင်တော့လေဆိုးလေဆိုးရသည်အမွေလည်းရမယ်ဆိုသည်ဆိုးခြင်းနဲ့သူများရင်များပါသည်ဒီကံကအတ္တတန်တော့ဒီထွက်လေးဝင်လေလေးကြည့်နေတာဒီပင်နေမိမိတို့သီလအချင်းချင်းနေတာတမာတိအချင်းချင်းနေတာပညာအချင်းချင်းနေတာတနည်းပြောရင်မိမိစိတ်ထဲမှာအိုးဖယားခိုင်းတဲ့အလုတ်ဖယားညွန်တဲ့လမ်းစဉ်ဖယားကျင့်စီခြင်းနဲ့ဒီထွက်လေးဝင်လေလေးကိုတို့ကြည့်နေတာပါလားဆိုတဲ့ ဘုရားနုဒ္ဓတိလည်းပါနေတာပဲစိတ်ကလေးတစ်ချက်လွင့်နေဘုရားနုဒ္ဓတိလည်းအိုးဖယားပုံပေါ်လိုက်တာနဲ့ဘယ်လွင့်လို့မရတော့ဘုရားကုံပေါ်လိုက်တာနဲ့လွင့်လို့မရတော့ဘူးလို့အဲ့ဒီဘုရားနုဒ္ဓတိလေးအခြေခံပြီးတော့အာနာပါနာလေးဆက်ခါဆက်ခါသွားနိုင်လောက်ကောင်းနိုင်မလဲဟုတ်တယ်နော်ကြောက်နေဟုတ်မလားတို့သာသနာမှာတော့သူလဲတစ်ချက်ကိုလဲတစ်ချက်တော့မဟုတ်ဘူးနော်တန်တရားကဖုံးဆိုင်နေပြောနေ တပည့်တော်တို့လည်းပုထုဇဉ်ယူတော်ယူနေတာဗျာတဲ့ဘုံဘုံတပည့်တော်တို့ပုထုဇဉ်နဲ့ဘယ်နှစင်းလောက်ရှိတုန်းလဲအဘပြုလို့နော်ပုထုဇဉ်အစဉ်ခွင့်တပည့်တော်အောက်ဖျားများရောက်လာတာမသိဘူးတဲ့ဒီရက်ဟိုကကြားဒီကကြားဟိုလိုဖြစ်ဒီလိုဖြစ်နေယူနေတယ်တဲ့တပည့်တော်လည်းစိတ်တဲကိုယ်နဲ့မဆိုင်တာလေးရှောက်တွေးစဉ်းစားနေအေးခွဲလို့အရိယာတွေတော့သောတာပန်တက္ကဒကအနာဂံယဟန္တာ၄ဆင့်ရှိတာပဲလို့ပုထ
ဒီကဆက်ခုလို့မျက်စိတစ်ဖက်ပဲပွင့်မယ်ဒီဆက်ခုလို့ဒီလိုတော့ပုထုဇဉ်ခွဲခြင်းခွဲပေါ့လေခွဲမလေးပါနဲ့ဘာပဲပြောပြောဒါသနာတော့ဂုံကျေးဇူးကိုလေးစားပြီးတော့ဟုတ်လားလိမ့်လိမ့်မာမာနေမလူလူလောကအတုံးလုံးနဲ့ပြောရင်မိဘဖျားတိဟုတော့မိဘကိုကြီးညိုလေးစားပြီးတော့ လိမ့်လိမ့်မာမာနေမကံလှမ်းမတိုင်မအမွေရတယ်လို့သဘောပေါက်ပြီးတော့မိမိတို့တတွေ့သည်ပဂရိမိဘဆရာသမားတွေကိုလည်းလေးစားတန်ဖိုးထားပြီးတော့အဆုံးမကိုလိုက်နာကျင့်ကြံကြိုးကိုနိုင်ပြီးတော့ជីវတုတ္တပါစေဖျားရီဟုတော့မိဘဆရာသမားကိုလေးစားတန်ဖိုးထားជីညိုပြီးတော့အဆုံးမတရားနာကြပြီးလိုက်နာကျင့်ကြံကြိုးကိုအားထုတ်နိုင်ရပါစေ ဒီတပညာဒီအသိပညာတွေနဲ့ပဲကျင့်ကြံကြိုးကိုအားထုတ်နိုင်သဖြင့်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကုသမျှကုသိုလ်တွေဖြင့်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမျက်ဉာဏ်ဖွဉာဏ်ရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစီကုန်သတည်း အမြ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 မ
Yura Mujabagono
da du da du da